အားလုံးပဲမင်္ဂလာပါ web design basics online class ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာတော့ CSS3 ရဲ့ border image အကြောင်းကိုသင်ပေးမှာဖြစ်ပါတယ်။ဟုတ်ပါပြီ။ကျွန်တော်တို့ border image ကိုပြုလုပ်မယ်ဆိုလို့ရှိရင် border image တစ်ခုတော့ download ဆွဲတာကိုလိုတယ်။ download ဆွဲတာကတော့လဲတယ်။ border image ဆိုပြီးတော့ရိုက်လိုက်နော်။border image ဆိုပြီးတော့ရိုက်လိုက်ပြီးလို့ရှိရင်ချလိုက်ဒီမှာဒီ image frame နေရှိတယ်ကိုကြိုက်တဲ့ frame ကိုယူသုံးပါနော်ကျွန်တော် download ဆွဲပြီးသွားပြီပြီးလို့ရှိရင်ကိုရဲ့ဒီ design web design project ထဲကိုထည့်ထားပါနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရပြီဟုတ်ပြီပြီးလို့ရှိရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ html ရဲ့ဒီ header ထဲမှာပဲကျွန်တော်တို့ style ဆိုပြီးတော့ထည့်ပြီးတော့ကျွန်တော်တို့ style ကိုသတ်မှတ်တော့မယ် css နဲ့ link ချိန်တော့ဦးဒီတစ်ခါတော့ကျွန်တော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပါရေးထားလဲဆိုလို့ရှိရင်ရှင်းပြမယ်အဲဒီမှာဆိုလို့ရှိရင် id slider နဲ့ slash မှတ်လိုက်တယ်ပြီးလို့ရှိရင် border နဲ့ border တော့ဒါတည်ပြီးသားပဲသူရဲ့ border ကိုပြောတာ10 pixel ပြီးရင် solid transparent ဖြစ်မယ်ဒါသတ်မှတ်ထားတာပြီးရင် pattern ကလည်းတင်ပြီးသား pattern တော့ margin လို့သူရဲ့ pattern ပိုင်းကကြတော့15 pixel လောက်ထားတယ်ကျွန်တော်တို့ဒီမှာအသေးစားအနေနဲ့သင်ရမှာဒီအပိုင်းပေါ့နော်အဓိကအခုဒီအားမှာသင်တာဒီအပိုင်းပေါ့အဲ border image ဆိုပြီးတော့ရှိတယ် border image မှာကြတော့ကျွန်တော်တို့က url ဆိုပြီးတော့ link ချိန်ပေးရတယ် url မှာဆိုပြီးတော့ကျွန်တော်တို့ရဲ့ sonar က download ဆွဲထားတဲ့ဒီ image ရဲ့ name ကိုထည့်ပြီးတော့ link ချိန်ပေးလိုက်ပါပေးလိုက်ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ30ဆိုတာရှိတယ်အဲ30ကကြပါဘူးပြောတာလဲဆိုတော့ဒီ border image slide လို့ခေါ်ပါတယ် slic slide သူက slide ဆိုတဲ့အတိုင်းပဲ image ကိုသူကပိုင်းဖြတ်ပေးတာပါဒီကိုလိုရှင်တဲ့ target အထိဘယ်လောက်ကြီးရအောင်လို့ slice လုပ်မလဲဆိုတာကိုသတ်မှတ်ပေးတာဖြစ်ပါတယ်အဲ့ဒီမှာကို value ကိုသတ်မှတ်လို့ရတယ်ဒါကတော့ဘာလဲဆိုတဲ့အခါကျတော့ background border image repeat လို့အဓိပ္ပာယ်ရပါတယ် background image repeat နဲ့သွားမရောနဲ့နော် border image repeat ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ value အပြင်3မျိုးရှိပါတယ် round stretch ဒီမှာ round stretch နောက်ပြီး repeat ဆိုတာရှိပါတယ်ပုံမှန်အပြင် depth က repeat ဖြစ်နေတတ်ပါတယ်နော်အဲဆို round နဲ့ repeat နဲ့ကတော့အတူတူပဲနော်ဒီမှာ strength ကကြတော့အစ်စ်ပေါ့ strength ကကြတော့လုံးဝပုံကို strength လောက်သွားတာပုံကိုဒီမထက်တော့ဘူးပေါ့နော်ဒီပုံစံမျိုးသတ်မှတ်တာဖြစ်ပါတယ်ဒီမှာအသစ်တင်ရတာဒါလေးပါ border image ဆိုပြီး URL ကိုရှိမယ်ပြီးရင်ဒီ border image slice ဆိုတာရှိတယ်ပြီးလို့ရှိရင်ဒီ border image repeat ဆိုတာရှိတယ်နော်အဲပြီးနောက်တစ်ခုကျွန်တော်တို့ဘာရှိသေးလဲဆိုရင် border image width ဆိုတာရှိတယ်အဲ့ဒါသတ်မှတ်ရှင်တယ်ဆိုလို့ရှိရင်လည်းသတ်မှတ်လို့ရပါတယ်ခဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ border imageကိုရေးပုံရေးနည်းဖြစ်ပါတယ် border image ကဘာဖြစ်လို့သုံးတာလဲဆိုတဲ့အခါကျတော့ web page မှာကိုယ့်ရဲ့ element တွေကိုတနည်းအားဖြင့်ထင်သာမြင်သာတာဆိုရင်တော့ဒီမှာ paragraph စာသားနဲ့ပြထားတယ်ပေါ့နော်ကျွန်တော်တို့ရဲ့စာသားတွေကိုကျွန်တော်တို့ရဲ့ဒီဥမာဓာတ်ပုံဆိုလဲဓာတ်ပုံပေါ့နော်ကျွန်တော်တို့ကရိုးရိုးပေါင်းမကုတ်ပဲနဲ့ဒီပန်းပုံလေးတွေကနုတ်ပုံလေးတွေစာချင်းဖြစ်သက်ဆိုင်ရာ logo ပုံလေးတွေနဲ့ကျွန်တော်တို့ပေါင်းခတ်တာကို border image လို့ခေါ်တာဖြစ်ပါတယ် right click ခောက်ပြီးတော့ open in browser လောက်လိုက်မယ်။ဟောဒါဆိုလို့ရှိရင်ဒါမျိုးလေးရပါတယ်။ this paragraph has border image ဆိုပြီးဒီမှာလောက်ထားတာဖြစ်ပါတယ်။เนาะအဲ့ဒါဆိုလို့ရှိရင်ချင်တွဲကြည့်လိုက်ပါ။ဟုတ်ပြီ။ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီပထမတစ်ခုကကြတော့ကျွန်တော်တို့က round ဆိုတဲ့အတိုင်းသူက round ဖြစ်သွားမယ်။သူ့ရဲ့ပုံစံကကြတော့ strength ကကြတော့ဒီလိုဖြန့်ချပလိုက်တာ။ဒါသူ့ရဲ့ style ပေါ့နော်။ round ကကြတော့ဒီ style ဖြစ်တယ်။ဟုတ်ပြီ image slice မှာကျွန်တော်တို့ကဒီ30လောက်ထားတယ်။အနောက် border image width ဆိုတာရှိပြည်တယ်။အဲ့ဒီကောင်လည်းသတ်မှတ်ရှင်သတ်မှတ်လို့ရတယ်။ border image img border image width ဆိုတာရှိတယ်။အဲ့ဒီ border image width ကိုလည်းကျွန်တော်တို့သတ်မှတ်လို့ရတယ်။ border image width ကဥမာအပြင် 5 pixel ပေါ့နော်။and i solution ရင်ဒီမှာ refresh လုပ်လိုက်မယ်။ဟောဒါဆိုလို့ရှိရင်ဒီမှာ5 pixel ပြောင်းလဲသွားပါလိမ့်မယ်။ Okay ကျွန်တော်ကနေပြီးတော့10လို့သတ်မှတ်လိုက်မယ်။ဒါဆိုရင်ဒီမှာ10အရောက်ပြောင်းလဲသွားတာကိုတွေ့ရလိမ့်မယ်။အဲဒီမှာကျွန်တော်ကနေပြီးတော့ဒီ border slice မှာလည်းပဲကျွန်တော်ကဒီမှာပြောင်းလိုက်ပြင်လိုက်မယ်။ပြင်လိုက်မယ်ဆိုလို့ရှိရင်ဒီလိုပြောင်းသွားမှာဖြစ်မယ်။30ကနေကျွန်တော်10ပြောင်းလိုက်တော့ဒီလိုပုံလေးဖြစ်
ဒါကိုကြိုက်တာသတ်မှတ်လို့ရတယ်ဒီအပေါ်မှာလည်းကျွန်တော် border image width ထည့်မယ်ဆိုလို့ရှိရင်ထည့်လို့ရတယ်ဒီ slide ကိုလည်းပြင်ရှင်ပေးရဆိုရင်ပြင်လို့ရတယ်ကျွန်တော်20သတ်မှတ်လိုက်မယ်ပြောင်းလဲမှုကိုကြည့်ကြမယ်ဟောဒါမျိုးလေးဖြစ်သွားတယ် okay ဒါကတော့ကျွန်တော်တို့ border image ထည့်ပုံထည့်နည်းဖြစ်ပါတယ်ဒီမှာကတော့ this is original image ဒါကတော့ original image ကြီးဖြစ်ပါတယ်ဒါဘာမှမလုပ်ရသေးတာပေါ့နော်ပေါင်းကွတ်တဲ့အခါမှာတော့ဒီလိုပုံလေးရရှိမှာဖြစ်ပါတယ်ကဲအားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်